ဒီလိုမျိုးဖမ်းဆီးခံရတဲ့သူတွေကိုစစ်ဆေးမေးမြန်းရင်းနဲ့လူမဆန်စွာနှိပ်စက်တာဒါမှမဟုတ်ရှင်ကျွန်တော်တို့တပ်ဖြတ်ပစ်တဲ့အရာတွေဒါမျိုးဆိုလို့တော့ကျွန်တော်လှုပ်ဆောင်လို့မရပါဘူးဒါပေမဲ့ဒီလိုမျိုးလှုပ်ဆောင်နေတဲ့အတွက်ဝင်လာသမျှလူအလုံးကိုကျွန်တော်တို့ကဘာမှမလှုပ်ဆောင်ရတော့ဘူးအကုန်လုံးကျွန်တော်တို့တို့ကိုတက်တက်လုံးစောင့်ရှောက်အောင်လားဆိုတော့အဲ့လိုလည်းမဟုတ
lo at la ba de da cha mo lo chano lo winyi thana ri ma tai cha mu lan cha mo no da ri chano lo phwin tha de u ma chano lo lu khwin winyi thana so lo shin chai de social media ni chano tai cha lo ya de da ri go chano lo tat nan jwe song san ne pi lo shin di NUG to khu lo ma boho tai cha yi committee so lo chano lo phwet tha ba de